Tú, papi, ya, yo le doy un mito. Pau, me dio un mito Colombia. มันได้หมดแต่ลงชาตาละแต่ว่ามุมมุสวดไตปาดีไตผิดละเมลกูก็ไม่เทมุบ่ะว่าจีนี่นี่ไหนโนซื่อเลยเนาะงานนี่ซื่อเฉยกาละก็จีเจ็บไปว่าเมซื่อเนาะနိုင်ငံတစ်ခုရဲ့အစိုးရတောင်မှာပြောင်းလဲဖြစ်သွားနိုင်တဲ့အနေထားမျိုးကိုအဲ့တော့လူတယောက်ကပြောင်းလဲသွားတဲ့အနေထားမျိုးတစ်ခုကဒါကောင်းသောပြောင်းလဲခြင်းနဲ့ကျွန်တော်သင်ကြားသင်တဲ့အရာတွေသင်ကြားရတယ်အဓိကကတော့ကျွန်တော်ရဲ့ပြဿနာဘာလဲဆိုလှုပ်တ
ာပါ။တော့အမားတွေတော့အများကြီးရှေ့မှာကြုံခဲ့ရတာပေါ့ဗျာ။ဒါပေမဲ့ဒီနေ့ဒီချိန်မှာတော့တကယ်အောင်မြင်တဲ့အဲအိမ်တော်ကြီးတခုကိုပိုင်ဆိုင်ထားတဲ့ဂျီနူးရပါတယ်။ဂျီလည်းဂျီနတ်ပါတယ်ဗျာ။ဒီနေ့ဘာလုပ်နေရော။ဟုတ်။ဟုတ်လား။အေးမင်းရပါခမင်းသားပြီလား။ဒီကွေသားပြီလေ။ကလေးထင်းရတာတော့ကလေးရပြီဆိုရင်တော့ညအေးရပြည့်ရတယ်ပေါ့နော်။ပြီးသွားတဲ့အခါကျတော့အေးတကယ်ပြည့်ရတယ်မကြည့်နဲ့။သူသားမသိတာထထပြီးတော့ကလေးထင်းရတယ်ပေါ့နော်။ဘာမှမကြည့်နဲ့အမှန်တော့ပြောရဲ။အခုကဘာလဲဆိုတော့နောက်တော့ကလေးတယောက်ကလည်းဘိုက်ထဲမှာရှိနေပြီဆိုတော့အခါကျတိုင်မဲဖြစ်နေတယ်ပေါ့နော်။ဒီကလေးပြည့်နောက်ကလေးဆိုတော့အခါကျတော့နောက်ဆိုနိုးဘူးနှလုံးနဲ့လူတွေပါလာတော့မှာ။အဲဆိုတော့အခါကျတော့တခုရှိတာကတော့တေးကြတာကဟိုအပြည့်အလုံးလုံးနေတဲ့လူကတော့ဒါကျွန်တော်တို့ဗာလဲဆိုတော့ဟိုဘေဘီစစ်တာတော့ခေါ်တော့ကလေးထင်းတော့ခေါ်တော့ခေါ်တင်တယ်ခေါ်တဲ့နေရာမှာလည်းကို့အမျိုးဆွေပဲဖြစ်စေတကယ်စိတ်ယုံကြည်ရတဲ့နတ်စမတွေပဲခေါ်တင်တယ်ပေါ့နော်အဲ့ဒါလေးတော့ချန်ပေးခြင်းပါတယ်တကယ်လို့ဘေဘီစစ်တာမခေါ်နိုင်ဘူးသို့မဟုတ်မခေါ်ခြင်းဘူးပေါ့နော်ဆိုတဲ့အခါကျရင်တော့ပြန်မှန်းရတယ်ပေါ့နော်အဲ့ဒီကမှာကိုယ်ကိုယ်ရဲ့စိတ်လေးကြည့်လို့လည်းကအနုပညာနဲ့ခံနေတဲ့အခါမှာအရင်နဲ့ကွာခြားမှုတွေရှိသွားရှိလာပြီပေါ့နော်ရှိလာပြီဆိုတော့အဲအမှန်တမ်းပြောရင်အရန်ကြည့်နူရတယ်ပြောစရာဆိုတဲ့နေသားမျိုးကဘာဖြစ်သွားလိုက်လဲဆိုတော့ comfort zone ထဲကိုရောက်သွားတာ comfort zone ထဲကိုငါဟိုဘလို့ပျော်နေတာဆိုတော့လေအဲ့တော့ဘာလဲဆိုတော့ကိုယ့်ကိုယ်ပြန်ပြီးမောင်းတင်ပြီးလှုပ်လှုပ်နေရပါတယ်အခုဒီဒဇမာထဲမှာဂျွန်ကိုရီပြန်လာမယ်ဂျွန်ကိုရီကကျွန်တော်နဲ့ဟိုတုန်းကနဲ့ drum တီးခဲ့တာ哦ဆိုတော့ခါကြဂျွန်ကိုရီပြန်လာရင်ကျွန်တော်တချင်းတစ်တွေလှုပ်ဖို့ကျွန်တော်တို့တာဆူနေတယ်ဂျွန်ကိုရီကလည်းထူးထူးခြားမြမပြီးကကလေးပြန်လာမွေးတာသူကအမွာဆိုတော့သူနည်းနည်းတော့ကြာမယ်ပေါ့နော်အဲ့တော့ဗာလဲဆိုတော့ကျွန်တော်ဒီကြားထဲမှာဂျွန်ကိုရီနဲ့ကျွန်တော်နဲ့တချင်းတွေလှုပ်ကြမယ်နည်းတော့၄-၅ပို့လောက်တော့လှုပ်ဖြစ်ဖို့ကျွန်တော်ရည်ရွယ်ထားပါတယ်အဲ့တော့ကျွန်တော်ရေအခုလာမဲ့ဒီဗာလဲပေါ့ EP လေးပေါ့နော် EP လေးကဒီ2019ထဲမှာထွက်ဖို့တော့တေချာတော့ရှိသွားပါပြီဟုတ်ကဲ့အခုတည်းဒီအားပေးနေတဲ့ပရိသတ်တွေကိုကျေးဇူးတူတင်ရှိပါတယ်ဗျ။အာပြီးသွားတဲ့ခါကျတော့ကျွန်တော်ရဲ့အနုပညာအလုပ်တွေတခြားလုပ်တွေအများကြီးလုပ်ဖို့တွေရှိပါတယ်။အဲ့ဒါကလည်းအားလုံးအသိပေးပြီးတော့ဗောနော်။ဟိုပြီးတော့လည်းအကောင်းဆုံးတွေကိုဆက်လက်ပြီးတော့စူးစမ်းသွားပါမယ်လို့ပြောချင်ပါတယ်ဗျ။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ဟုတ်ကဲ့